姑娘，先把马肉一千五，你不要多着，三百来把嘞，就是到底价。你不要姑娘下楼走路哩，不罗把嘞，没得了都怕不罗把嘞。马肉没多没得啊，你嘞又给啥？龙王没行吧？如果别的哩没行吧，走路三路没看嘞，二个路走路哈拉咋吧？马肉龙王没给拿吧？没没路过，得了啦嘛，得了这里还路过吗？也。也不说人家路过嘛，发的，嘛到了他妈发的，一边说那黑了，说那嘛屋不的了，人家老不啦，嘛人家不那老个老的了。了家片都得送多嘞，宝妈说说表叔你给了吧？不看比那没有没有呢，那个只有个，平时看他家的鱼蛋那十里乌烟米大树闻味琵琶嘞。မေလ၁၉ရက်နေ့ကစစ်တွေမြို့နယ်တရားရုံးမှာဒုတိယအကြိမ်ယမန်ယူချိန်လာရောက်တွေ့ဆုံခဲ့ကြတာပါမေလ၂ရက်နေ့ကတစ်ကြိမ်မေလ၁၉ရက်နေ့ကတစ်ကြိမ်ယမန်ယူပြီးတဲ့နောက်မေလ၃၁ရက်နေ့မှာပထမဆုံးအကြိမ်ယုံချိန်ဖြစ်ပါတယ်ဧပြီလ၁၀ရက်နေ့ကတက်မတော်စစ်ကြောင်းနဲ့ရခိုင်တက်မတော်အေအေတို့ကြားတိုက်ပွဲဖြစ်ပွားပြီးတဲ့နောက်အနီးအနားမှာရှိတဲ့လက်ကရွာကရွာသားတွေထဲကမတင်ကားပွဲရလူ20ကျော်ကိုဖမ်းဆီးရမိခဲ့တယ်လို့တက်မတော်ကထုတ်ပြန်ထားပါတယ်။အခုကတော့ဟာသူတို့ဘက်ကဆဲတယ်လားဆိုတော့တခုလည်းမဟင်းပါ။အခုလက်ကဘက်က2ယောက်တီလာပါလို့ပြောပါရယ်။ရွှေရှောင်းက1ယောက်တီလာလို့ပြောပါရယ်။သူတို့ကဆဲတယ်မို့လို့မဟင်းပါ။အလုံးကိုလည်းပရာခွန်းသူတို့ကပရာလေးလည်းမပရာပါအလုံးကိုလည်းတော့ကျွန်တော်တီလီဆိုတော့ယူကရှဲမဟင်းပါ။ကျွန်တော်ရွှေတီလာဆိုလို့အမှားကမေဇာပုံဖိဖဲအလုံးဖိဖဲပရာစီချင်ပါတယ်။ကြာရင်လူတင်းလေးတွေးချင်ပါတယ်မရှင်ပါတယ်။ကြာရင်လောမာရင်လောဇာနယ်မကထော်လေးဇာမကဟင်းလေးရပင်တွေးချင်ပါတယ်။တက်မော်ဘက်ကဖန်းစီစစ်စေးနေချိန်မှာပဲလူခွင့်ရေးချိုးဖောက်ခံရမှုတွေရှိနေခဲ့တယ်လို့လဲရွာသားတွေဘက်ကပြောဆိုခဲ့ကြပါတယ်။ဖန်းစီထားစင်မှာလဲလက်ကရွာသား3ဦးသေဆုံးခဲ့ပါတယ်။အဲ့ဒီအပေါ်မှာလဲရွာသားတွေကမကြည်မနက်ဖြစ်နေကြတာဖြစ်ပါတယ်။ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးတက်မတော်ဘက်ကတော့ရွာသားတွေရဲ့ပြောဆိုချက်တွေကိုအတိမပြုပါဘူး။ဧပြီလ30ရက်နေ့ကလည်းရသေးတောင်မြို့နယ်ကြောက်တန်းကျေးရွာတဲကရွာသား290ကျော်ကိုရခိုင်တက်မတော်အေအေနဲ့ပတ်သက်မှုဆက်နွယ်မှုရှိမရှိတက်မတော်ကစစ်ဆေးခဲ့ပါတယ်။အဲ့ဒီဖြစ်စဉ်အတွင်းမှာလည်းလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုတွေကြောင့်ရွာသား6ဦးပွဲချင်းပြီးသေဆုံးပြီးတော့10ဦးဒဏ်ရာရရှိခဲ့ကြပါတယ်။အဲ့ဒီထဲကဒံယာပြင်းထန်တဲ့လူနာတဦးကတော့ရန်ကုန်မြို့ကိုပို့ဆောင်ပြီးတော့ဆေးကုသခဲ့ရမှာမေလ16ရက်နေ့ကသေဆုံးသွားခဲ့ပါတယ်။တက်မတော်ဘက်ကတော့အေအေနဲ့ပတ်သက်သူတွေကလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့တနတ်တွေကိုလူရာကြောင့်ပြစ်ခတ်ခဲ့ရတာလို့ပြောဆိုထားပါတယ်။ကြောက်တန်းကြေးရွာထဲမှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့အခုလကုန်ပိုင်းမှာပဲလူခွင့်ရေးကော်မရှင်ကလည်းကွင်းစင်လေ့လာမှုတွေလှုပ်ဆောင်နေပါတယ်။တက်မတော်နဲ့ရခိုင်တက်မတော်အေအေတို့ကြားကပဏိပခတွေကြားအပြစ်မဲ့ပြည်သူတွေနေရစွန့်ခွာထွက်ပြေးနေရတာလူဦးရေ4000ကျော်ကစစ်ဘေးရှောင်ယာယီစခန်းတွေမှာနေထိုင်နေကြရပါတယ်။တိုက်ပွဲတွေအတွင်းထိခိုက်ဒဏ်ရာရရှိသူတွေအသက်ဆုံးရှုံးသွားတာတွေမိုင်းနှိမ်မိတာတွေအပြင်ဖမ်းဆီးစစ်ဆေးခံရသူတွေလည်းအများအပြားရှိနေပါတယ်။အဲ့ဒီအထက်မှာရခိုင်တိုင်းသားတွေအတွက်တမကမြန်မာတနိုင်ငံလုံးအတွက်အထင်ကြီးနေရာလည်းဖြစ်တမိုင်းဝေမြို့ဟောင်းလည်းဖြစ်တဲ့မြောက်ဦးမြို့ဟောင်းအတွင်းကပြစ်ခတ်မှုတွေနဲ့ပတ်သက်ပြီးတော့လေဒေတာကန်တွေကကန့်ကွက်ခဲ့ကြသလိုရှေးဟောင်းယဉ်ကျေးမှုထိန်းသိမ်းရေးပညာရှင်တွေကလည်းစိုးရိမ်ခဲ့ကြပါတယ်။ကမ္ဘာလက်ခီးသွားတွေစိတ်ဝင်စားတဲ့ UNESCO ကမ္ဘာယဉ်ကျေးမှုအမွေနဲ့စီရင်ဝင်ဖို့ကြိုးပမ်းမှုတွေအတွက်အနောက်ရှက်ဖြစ်စေတယ်လို့ပညာရှင်တွေကထောက်ပြနေကြပါတယ်။မတ်လအတွင်းကတိုက်ပွဲတွေထဲမှာမြောက်ဦးမြို့တဲကိုလက်နက်ကြီးကြီးတွေကြားရောက်ခဲ့သလိုရှေးဟောင်းဖျားစီဒီတွေရုပ်ပွားတော်တွေကိုလည်းကြည်စံတွေလက်နက်ကြီးကြီးတွေကြားရောက်ခဲ့ပါတယ်။မြောက်ဦးဒေတာခံတွေကလည်းမတ်လထဲမှာပဲသတင်းစာရှင်းလင်းပွဲတစ်ရက်ကျင်းပခဲ့ကြပါတယ်။မြောက်ဦးဒေတာခံတဦးကသူတို့ကြုံခဲ့ရတဲ့အခြေအနေတွေကိုအခုလိုမျိုးပြောပြပါတယ်။ကျွန်တော်ပြည်တယ်ကကြားတဲ့အချိန်ဆိုရင်ခဏနာရီ5မိနစ်လောက်မှကြားတယ်။ဒီတကြားတဲ့အချိန်မှာ5မိနစ်လောက်တိုင်းကျွန်တော်ဆိုင်မှာသင်ရသေးတယ်။
ဒီကျွန်တော်မိမရဲ့ကျွန်တော်ခလူမိလေးရဲ့ခလေးတယောက်ဖြစ်တယ်ကျွန်တော်နှစ်ယောက်မှတယောက်ကအိမ်မှာတော့နေတယ်ကျွန်တော်တို့ကဆိုင်မှာအိမ်ပဲအင်းရှင်ကြားတာနဲ့ကျွန်တော်ကပိတ်တာဝင်ဒီကိုပဲသိလို့ရလိုက်တယ်တခါမှအရှင်းမပိတ်လို့ရလိုက်ဘူးဒီပိတ်လို့မရတဲ့ရှင်ကျွန်တော်မိမကိုနောက်ဖေးဒီမှာသူတို့မူးတွေရှိတယ်ကျွန်တော်အရွှေတွေပါတယ်ကားတွေဥစ္စာသူတို့ဝင်ခိုင်းတယ်ပေါ်ကြားလို့ကျွန်တော်လာတာနဲ့တခါပိတ်တာနဲ့ကျွန်တော်ဆိုင်ရှိကိုရောက်ပြီကျွန်တော်ဆိုင်ရဲ့သူကားနဲ့ကပေါ်နေဆိုရင်3000လောက်ပဲပေါ်နေရှိတယ်ကျွန်တော်နဲ့သူတို့နဲ့ကဆိုင်ထဲကကျွန်တော်နဲ့ကလဲနေတတဲခဲ့ပဲရှိတယ်ဒီကျွန်တော်ပထမကျွန်တော်ကိုသူတို့မမြင်ဘူးမမြင်ဆိုတော့ကျွန်တော်ကဒီအခဲလေးရှားရတာကိုကိုတာပလီဟဲလေးစောင့်ရှားတာကျောင်းထဲဆိုကျွန်တော်ကတော့ကိုဒါဖြည်းဖြည်းပိတ်တယ်သူတို့လည်းမကြောက်အောင်လုပ်ပြီးမိငါတော့ထွင်တော့တဲ့အချိန်ကျွန်တော်ခတောက်ကိုပဲမြင်တယ်သူကကောက်ပါကောက်ကောက်ပါဆိုရင်ကျွန်တော်ကိုခတောက်လောက်ပဲမြင်တာဒီနေ့တဲ့အချိန်ကျွန်တော်တခါပိတ်တော့တစ်ချက်ပဲရလိုက်တယ်နောက်တစ်ချက်ထားမှကျွန်တော်ပြစ်တာပြစ်တယ်ဆိုကျွန်တော်ကဒီလိုသူတို့အပြေးနဲ့ကျွန်တော်ကအောက်တခါနောက်တစ်ချက်ကိုအောက်ဒီကျွန်တော်ခေါင်းပေါ်ကအထည်ဝင်ပြီးကျွန်တော်ဖန်ဗီဒီယိုမုန်းလေးထားတဲ့မဲ့ဗီဒီယိုကဘုံပြည့်စည်သွားကိုကြားတာတရှင်းကြားတယ်တရှင်းကြားတယ်နဲ့ကျွန်တော်ကပြေးရင်ကျွန်တော်ကပြင်ပြန်မှာပြေးမပြေးဘဲနဲ့ကျွန်တော်ကအီဒီနာမှာပဲကောင်းခဲ့နေဒီကောင်းခဲ့တဲ့ရှိဟိုမှာဗန်နာကကောင်းလေးတယောက်ကစီတူမှာသုံးယောက်ကြီးတယ်အီဒီနေကကျွန်တော်တို့ကစစ်တနိုင်မှသိရတာကိုနှစ်ယောက်တလေးစီချတာမှာဒီနေ့၃ယောက်ရှိတယ်။ဒီသူတို့ရဲ့တယောက်ကကျွန်တော်ကိုစွင့်လို့ဒီမှာခြေကလဲပင်းနာမှာဆိုမှပင်ပုံလေးရှိတယ်။ဣဒိနာချောင်းကျတာကောင်းတဲ့တယောက်ကကျွန်တော်တို့ပိုက်ပြတဲ့စီကိုချောင်းကျတဲ့ရှိသူ့ကိုဟိုသူတို့ကမြင်ပြီးတော့ဣဒိကောင်လေးကိုပြတာမှဘယ်မှာကြားတာ။ဣဒိကောင်လေးကဘယ်ထိကိုဝင်ပြတာ။ဒီပြတာကဣဒိကောင်လေးကိုလိုက်ပြတာ။အဲ့ဒါကြောင့်မို့ထူဖာကသူတို့စောင်းတဲ့ပထေဖာကမြင်ကအကုန်ပြည့်စည်သွားတာကိုသဘောတကောသူတို့ဘယ်ပြတာတားရဲ့ဒီအဲ့ဒီရှိမှကျွန်တော်ကနင်းနေလွဲသွားတာဒီကားကတော့ကျွန်တော်အမြင်ဆိုရင်ချစ်စီကျွန်တော်ကတတားခဲ့ပဲကျွန်တော်လမ်းပေါ်မှာကျွန်တော်တယောက်ပဲကျင်ခဲ့တာအဲ့ဒီဆိုင်ရှိမှတတားခဲ့လို့ဒါဆိုကျွန်တော်မှဝင်တယ်ကအကုန်ကျင်းနေတာကိုအဲ့ဒီနားမှာဘာမှလုပ်ဖို့မရလိုက်ဘူးပြတာနဲ့ဘယ်သူတွေကပြတာလဲနောက်ဘယ်လိုပုံစံမျိုးလာပြီးပြတာလဲဘယ်နေရာလောက်ခမ်းမန်းခမ်းမန်းတွေကိုကျွန်တော်ဘယ်လိုတော့မကြဘူးလို့ကျွန်တော်အမြင်ပြရင်သူတို့စီမှာကားကသူကရင်းစက်ပြစ်လာတာဘာလို့ဆိုလို့သူကအဆုပ်ပြစ်ဖြစ်မှာဘယ်လိုဆိုဟိုဖားကလာတဲ့အဆုပ်အဝင်ဆိုတော့သူကကြောက်ရင်းရင်းပြစ်တာလူမြင်မှာပေါ့လူတွေကအဲ့ဒီရှိတယောက်မှမသိတာအခုလုံးလဲမှာကျွန်တော်ဆိုင်မှာဆိုလဲခလေးတွေပွဲစားရတာအခုလုံးပဲရှိသေးတာသူကခလေးတွေကတော့ပေါ့ဆိုတော့ပြစ်ပြီကျွန်တော်တယောက်ပဲကျင်ခဲ့တဲ့ဆိုင်မှာဒီကျွန်တော်ပြီးမှကတော့မမြင်ဘူးကျွန်တော်ကတော့အပြင်မှာအောက်မှာဒီလက်မြင်မှာပါလေကားနဲ့ဆိုရင်ဘလောက်ဝေးမလို့ဒီလောက်ကိုတိုင်လောက်ပဲရှိပဲကျွန်တော်နဲ့ကားနဲ့ကဒီကားကဒီမှာမြောက်မှာငားလေးစီမှာရှိတဲ့ကားမျိုးမဟုတ်ဘူး။ဟိုပေါ်ကလာတဲ့ကားမျိုး။ကားကပျောက်မျိုး။ဒါကဒီမင်းအာယူဘာမျိုးသူကကားကအမင်းကြီးခေါင်းကောင်းလုံး။ရှိကကားကခေါင်းလုံး။ဘုံကောင်းလုံး။ချစ်စီ။တစီပြီးတစီပြစ်တာဟိုဘန်ရှိနာကအစီကအဲ့ဒီကောင်လေးကိုပိုက်ဖို့ကသူကတင်းပြီးပြစ်တာ။ဒီအဲ့ဒီကောင်လေးကထိဝင်ပြီးပြန်မှကြားတာ။ဒီကျွန်တော်စီကိုကျွန်တော်ဆိုင်တဲ့ကိုသူနဲ့အိုင်ပြောင်းလို့ကျွန်တော်ဆိုင်တဲ့ကိုသုံးလုံးလောက်ပဲဝင်နေချင်းသုံးလုံးကလည်းသုံးလုံးတစ်လုံးပြားစီတာပဲဒါလုံးကမလွယ်ဘူးဒီကျွန်တော်မိမစီမှာချက်တယ်ဒီမှာဒီတော့လိုင်ဖနာမှာနေနေချက်တယ်ကျွန်တော်စီမှာပေါင်းမှာချက်တယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းကဘုံမူကြီးဝင်းစော်ဦးကတော့မြောက်ဦးမြို့မှာဖြစ်ခဲ့တဲ့ပြစ်ခတ်မှုတွေဟာအကြောင်းမဲ့ပြစ်ခတ်ခဲ့တာမဟုတ်ပဲမြောက်ဦးမြို့ပေါ်ကလုံခြုံရေးယူထားရတဲ့တရင်တစ်ခုကိုเอกาสัตติปิกัดခဲ့တာကြောင့်ပြန်လဲပြစ်ခတ်ရတာလို့ပြောဆိုခဲ့ပါတယ်။မြောက်ဦးဒေသခံတွေကတော့တမတော်ကပြစ်ခတ်ခဲ့တာဖြစ်တယ်လို့စွပ်စွဲထားကြပါတယ်။အဲ့ဒီကဖြစ်စဉ်ကတော့တော်တော်ဆုံးပါတယ်ခင်ဗျာ။ကားတန်းကြီးကလာပြီးတော့သူစက်ပြစ်တာကျွန်တော်တို့ဆိုရင်ကျွန်တော်တို့ကဒီစက်ပြစ်ရဲ့ရောက်ဆိုင်အဲ့ဒီမှာကျွန်တော်ကအရှိရှိအိမ်မှာမျက်နှာချင်းဆိုင်ကျွန်တော်သမီးရဲ့အိမ်မှာကျွန်တော်အင်ကိုတက်ဆက်ပြတာကိုကျွန်တော်မျက်စိနဲ့တက်အမြင်လာပါခင်ဗျာတက်ကပဲလာပြတာပါကျွန်တော်ပြင်းပြောပြီးတော့ဗျာမင်းမတိုက်မျိုးလိုပဲဗျာငါတို့လို့ရှိရင်လှုပ်လှဲပုံစံမျိုးတိုက်ပြဖြစ်နေနေမှာပြစ်ပါနော်ဒါမျိုးခေါ်မှာပြလို့မရဘူးပြန်လဲဖြစ်တာတော့မရှိပါဘူးခင်ဗျာတက်ကပဲတမင်တက်တက်ပြတာတော့တွေ့ပါတယ်ခင်ဗျာမြောက်ဦးဖြစ်စဉ်အပြင်ရခိုင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့စစ်ရေးပဏိပခတွေနဲ့ပတ်သက်ပြီးတပ်မတော်နဲ့ရခိုင်တပ်မတော်အေအေတို့ကအပြန်လည်ညှင်းဆုံနေကြသလိုတစ်ဖက်နဲ့တစ်ဖက်ကြားမှာလည်းတစ်ဖက်ကပြစ်လို့တစ်ဖက်ကပြန်လည်ပြစ်ခတ်ရကြောင်းမီဒီယာတွေကနေထုတ်ပြန်ပြောဆိုထားကြပါတယ်။သိကြတာတစ်ခုကတော့ဒီစစ်ရေးပဏိပခကြားမှာ
ဒေတာကန်တွေဟာလူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုခံနေကြရတယ်ဆိုတာကိုတော့ဘယ်သူမှငြင်းလို့မရပါဘူးအခုဆိုရင်စစ်မျက်နှာပြင်ကလည်းပုံမှုကျေပြန့်လာခဲ့ပါတယ်အခုဆိုရင်မြောက်ဦးမြို့ပြင်ရခိုင်ပြည်နယ်တဲကမြို့နယ်အသီးသီးမှာစစ်ဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရသူတွေ4000လောက်ရှိနေပြီဖြစ်ပါတယ်လူသားချင်းစာနာထောက်ထားမှုအကူအညီတွေရရှိတဲ့သူတွေရှိသလိုထိုက်တဲ့အကူအညီတွေမရတဲ့သူတွေလည်းအများပြားရှိနေပါတယ်ဒုက္ခသည်တွေကိုအလုံးဝိုင်းဝန်းအကူအညီပေးကြဖို့တိုက်ပွဲတွေအမြန်ဆုံးရပ်တန့်ပေးဖို့စစ်တွေမျိုးနဲ့ရခိုင်ပြည်နယ်တွေကမြို့နယ်တချို့ကဒေသခံတွေဟာတောင်းဆိုဆန္ဒထုတ်ဖော်မှုတွေလည်းရှိနေပါတယ်အေးတိုင်းပြည်ကိုလည်းတော့စူးစူးဘူးဘူးမဖိုက်ဖို့တော့အစိုးရအနေနဲ့မဲကန်စွာလုပ်ဖို့ရဲစစ်ဖို့မဟုတ်သူတို့ဘာသာသူတို့ရဲစစ်စစ်မရဲစစ်စစ်အရင်လိုမသိလောလောဆယ်ကဒီဒုက္ခသည်တိကိုအရင်လိုအတန်တန်အလားလားလာပြီးခေစရီကောက်ပြီးခေဒုက္ခသံဃာခေပြီးပြနေရတော့လေထွေအောင်ကလာမယ်မလားလို့အရင်လိုဆိုမပြရမကောက်ရမတောင်းရဘဝဖိုက်နေငဲလုံးဝနဲ့တတရှိနေခဲ့ပြအေးဒုက္ခသည်တိကိုအဓိကနယ်ပဲတိုက်အရင်လိုလူချောင်းစကားကိုယ်ရင်ကိုယ်တော့ကိုပြန်ဖို့နိုင်ဖို့အစိုးရအနေနဲ့ကဲဆိုလုတ်ပြဖို့ဆိုဖို့အရင်တောက်ဆိုရှင်အနေဘက်တကတွေကပြည်သူလူစုကိုအင်းရှင်းစွာနဲ့ဒုက္ခသည်စိုက်ပြီးချောင်တို့ကိုအင်ပရပိုးပေးခဲ့အင်းရှင်းစွာနင်းထဲဖို့စောင်းချောက်ဖို့ဆိုဖို့အရင်တို့လိုလာတယ်ညာအရင်တို့ကချောင်ကိုတောက်ဆိုရှင်နေဘက်၌အရင်တို့ကအေးစိုက်ပြီးချောင်ဒုက္ခဖိုက်တဲ့လူတွေအတော့နဲ့မဖိုက်ရအောင်ကေစီရဲကောက်စော်တိကိုလေပိုက်ပေါင်းဖို့ဆိုလေအရင်တို့မပိုက်ပေါင်းဖို့ဆိုကိုအထုမိုက်တာရဲခင်လေတိုက်ပွဲတွေရပ်တန့်ရေးစစ်ဘေးဒုက္ခသည်တွေနေရရင်အမြန်ဆုံးပြန်နိုင်ရေးလူသားချင်းစာနာထောက်ထားမှုအကူအညီတွေရရှိရေးတောင်းဆိုနေကြပေမဲ့အခုချိန်ထိတိုက်ပွဲတွေကလည်းမရပ်တန့်နိုင်သေးသလိုနှစ်ဖက်လက်နက်ကင်တွေကိုလည်းအပြည်ပြည်ဆိုင်ရာလူငင်းချမ်းသာခွင့်အဖွဲ့ AI ကနိုင်ငံတကာစစ်ခုံရုံး ICC တင်ဖို့မေလ29ရက်နေ့ကအစီရင်ခံစာတစ်စောင်ထုတ်ပြန်ပြီးထောက်ပြလိုက်ပါတယ်။အဲ့ဒီထုတ်ပြန်ချက်ထဲမှာဇန်နဝါရီလကစပြီးတော့ဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်ကတိုက်ပွဲတွေထဲမှာတပ်မတော်ဘက်ကအရက်သားတွေအပေါ်ပြစ်မှုကျူးလွန်ခဲ့ကြောင်းလှုပ်ထုံလှုပ်နှီးတွေကိုကျော်လွန်ပြီးတော့အရက်သားတွေကိုဥပဒေမဲ့ဖမ်းဆီးတာတွေအတင်းကျပ်ဖမ်းဆီးခံရတာမျိုးတွေနဲ့အရက်သားတွေအသက်ခံရတာတွေရှိနေတယ်လို့ထည့်သွင်းထားပါတယ်ရခိုင်တပ်မတော် AA ကလည်းအရက်သားတွေကိုပြန်ပေးဆွဲတာမျိုးတွေချိန်ချောက်တာမျိုးတွေလုပ်နေတယ်လို့အစီရင်ခံစာထဲမှာထုတ်ပြန်ထားပါတယ်ဒီအစီရင်ခံစာနဲ့ပတ်သက်ပြီးတော့တပ်မတော်ကရော AA ကပါAI အဖွဲ့ဟာအထောက်ထားမဲ့ဆွတ်ဆဲချက်ဖြစ်တယ်လို့နှစ်ဖက်ပြောရေးဆိုခွင့်ရှိသူတွေကတုံ့ပြန်ထားကြပါတယ်။မြန်မာနိုင်ငံလိုဥပဒေစိုးမိုးမှုအားနည်းနေတဲ့အခြေအနေမျိုးမှာဒေသခံတွေအတွက်ဥပဒေရအကာအကွယ်ပေးတာမျိုးတွေကျူးလွန်မှုတွေကိုလည်းဥပဒေနဲ့အညီအရေးယူပေးဖို့တရားမျှတမှုကိုရှာဖွေပေးဖို့ဆိုတာကအလံဝင်းနေသေးတယ်လို့ထောက်ပြမှုတွေလည်းရှိနေပါတယ်။ဒီလိုမျိုးအနေအထားတွေကြောင့်လူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုခါစီးခံနေရတဲ့အပြစ်မဲ့ပြည်သူတွေအတွက်လူခွင့်ရေးဥပဒေစိုးမိုးရေးနဲ့ဖက်ဒရယ်စနစ်အခြေခံတွေကိုထိတ်ဆုံးထားပြီးတော့အခြေပြုကြဖို့ဆောင်ရွက်ကြဖို့ကိုလည်းပညာရှင်တွေကထောက်ပြနေကြတာဖြစ်ပါတယ်ရှင်